ကလာကျွန်တော်မွေးဖွာလာပြီစကလုံးတွေများသာရှိတဲ့လောကကြီးမှာချင်းနေဆိုတဲ့လူတယောက်အဖြစ်နဲ့ကောင်းကင်ကငတ်တကောင်လိုမြဲတဲ့အထက်ပြန်တန်းခဲ့တို့ချမဲ့လူတွေရှိလဲရှစ်ဆက်လျှောက်မဲ့ပြန်လမ်းမဲ့ကလေးဘွားမအော်နေမိတဲ့တော့ရဲ့ဘွားကခါရဲဗျာအတိုက်ရရလာတာနဲ့ဘွားမတစ်ဖြစ်ဖြစ်နားလေလာပြိတက်ပြင်းသားဆိုရှေ့မှာချင်းနေဆိုရင်ပြောနေပြီစင်ပြေလာဆိုရင်လက်ကုတ်တန်တွေကြားတဲ့
ွေးနဲ့စက်ချီတက်ငါတကောင်လို့ပြတ်သားလာပြီးအားလုံးလက်ကချိုးစို့လိုက်ပါနဲနဲပပအော်ပြီးလက်တွေမြောက်ကလေးမှာဝဲပါအားလုံးရှိကျွန်တော်ရောက်လာပြီးအားလုံးလက်ကချိုးစို့လိုက်ပါနဲနဲပပအော်ပြီးလက်တွေမြောက်ကလေးမှာဝဲပါဝဲပါတန်လို့မင်းတို့ချင်းရောက်လာကြပြီဒီဟိုစီပြီးအားလုံးလိုက်လို့ပြန်တက်ချီလာပြပြဒါပုံရိုက်ပြီးဖုန်းထဲမှာချိုသိမ်းလာကြရဲ Facebook မှာ touch တွေတွေ့ရင် like တွေပေးဖို့ဖိတ်လာကြရဲချိုကတော့ဖုန်းနဲ့ဆက်ရင်ငါတံပြောလို့စိတ်လာကြရဲတချို့ကြချစ်လို့တဲ့နန်းကိုလက်ဆောင်ဖြစ်ပေးသွားကြကိုချိန်ကနေရကမြက်ကလစ်ကလာထားနဲ့ပြေတော့ကစားတယ်ငငယ်ကငယ်ချင်းတွေကပွားတဲ့နန်းကိုရွေးသွားကြဒီကိတတ်တမ်းမှာကြော်ကတော့ဒီတိုင်းပဲနေသားကြစဲချိုဘွဲကပြန်လမ်းထိတ်ကတုတ်ဆိုင်လေးမှာကျွေးသွားစားတယ်ဒူးဒူးတော့နေတော့ကမြူလို့I don't let left me leave my window down like Do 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 got me low I don't let me leave my window down like I don't let me leave my way like Leave my way like I don't let me leave my way like Leave my way like I don't let me leave my way like Leave my way like I don't let me leave my way low down like I just don't know me no shame down like